အားလုံးပဲမင်္ဂလာပါခင်ဗျာဂျပန်နေကြီးကူမှပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခေါက် share လုပ်ပေးသွားချင်တာကတော့ဂျပန်စာ N5 grammar တွေမှာခဲတဲ့တို့မို့ဆိုတဲ့ grammar တွေကို share လုပ်ပေးသွားချင်ပါတယ်ပြီးရတဲ့ဘယ်ကတော့တော်ညာလဲဆိုတဲ့အဓိပ္ပာယ်ရပါတယ်နော်တစ်စုံတစ်ခုဖြစ်ပေမဲ့တစ်စုံတစ်ခုဖြစ်တော်ညာလဲပဲဆိုတဲ့အဓိပ္ပာယ်ရပါတယ်အဲ့တော့သူ့ကိုကြည့်ကြရအောင်ဆိုလို့စင်သူ့ရတဲ့ဘယ်တစ်စုံတစ်ခုဖြစ်တော်ညာလဲပဲဖြစ်ပေမဲ့လို့ဆိုတဲ့အဓိပ္ပာယ်ရှိပါတယ်သူ့ကိုဘလို့အသုံးပြုမလဲဆိုရင်စံကျင်ဘက်စာကြောင်းနှစ်ကြောင်းရဲ့အလဲမှာအသုံးပြုတာများပါတယ်နော်နောက်ပြီးတော့ဟိုတချို့စာကြောင်းတွေရဲ့ထိတ်မှာလည်းအသုံးပြုပါတယ်အခုကျွန်တော်တို့ဥမာစာကြောင်းလေးတွေကိုကြည့်ကြရအောင်တော့သို့တူဝအာဆိုယခေရဲတို့သို့တူဝအာဆိုယခေရဲတို့ဤရဲ့နော်နခါဝဆူဇူရှိဒက်စ်သို့တူဆိုတာကအပြင်ပေါ့သို့တူဆိုတာကအပြင်ပါအပြင်ဘက်သို့တူဝအပြင်ဘက်မှာအပြင်ဘက်မှာဒီနော်အာဆွေဆိုတာပူတာပူတော့ဗောနော်အာဆွေပူတော့အာဆွေပူနေတော့ပူနေတော့ဗောနော်ပူတော့ဒီအာဆွေခဲတဲ့တော့ပူနေတော့ညာလဲပဲခဲတဲ့ဆိုတော့တော်ညာလဲပဲနော်သို့တူဝအာဆွေခဲတဲ့တော့အပြင်မှာပူနေတော့ညာလဲပဲအီရဲ့နော်အိမ်ရဲ့အီရဲ့ဆိုတာအိမ်နော်ဆိုတာကအဲဤဘောနော်အိမ်ရဲ့နခါဝအထဲမှာဒီအထဲမှာဒီဆူဆူရှိတဲ့အေးမြတယ်နော်ဆူဆူရှိဆိုတာအေး6တွေ့ပြီးတော့အဲအေးတာကိုပြောတာဗောနော်ဆူဆူရှိတဲ့အဲ့တော့ပြန်ပြောကြည့်အောင်သို့တူကအာဆိုရီခဲတဲ့တို့ဤရဲ့နော်နခါဝဆူဆူရှိတဲ့အပြင်မှာပူနေတော့ညာလဲပဲအိမ်ထဲမှာတော့အေးမြတယ်ဒါပဲနော်နောက်တစ်ခုကခါရီဝဝါခိုက်ခဲတဲ့တို့မို့ခဲခင်ကအရီမတ်စ်ခါရီဝတူဒီဝါခိုင်ငယ်ရွယ်တော့နော်တူဒီငယ်ရွယ်ပြင်မဲ့ဘာလို့ငယ်ရွယ်တော်ညာလဲပဲခဲတဲ့ဒုံမိုးဆိုတော့တော်ညာလဲပဲတူဒီငယ်ရွယ်တော်ညာလဲပဲခဲခင်ကအရီမတ်စ်ခဲခင်ဆိုတာကအတွေ့အကြုံခဲခင်ကအရီမတ်စ်အတွေ့အကြုံရှိတယ်ပြပြောကြည့်အောင်တူဒီခါရီဝတူဒီဝါခိုင်ငယ်ရွယ်တော့ဘာလို့ဝါခိုင်ခဲတဲ့ဒုံမိုးငယ်ရွယ်တော်ညာလဲပဲခဲခင်ကအတွေ့အကြုံကအာဒီမရှိတယ်ဘောနော်သူကအသက်ငယ်ဆိုညာလဲပဲဒီအတွေ့အကြုံရှိတယ်ဆိုပြီးတော့ပြောတာပေါ့အဲ့တော့ဥမာစာကြောင်းလေးတွေကိုကြည့်ကြရအောင်အဲ့တော့ဥမာစာကြောင်းနံပါတ်1ကိုကျွန်တော်တို့ကြည့်ကြရအောင်ဥမာစာကြောင်းနံပါတ်1မှာဆိုရင်ခိုနိုကာမေရာဝဒီကာမေရာဒီခိုနိုဆိုတာဒီပေါ့နော်ဒီဆိုတဲ့အဓိပ္ပာယ်ကာမေရာဆိုတာကကင်မရာကိုပြောတာပေါ့နော်ဒီကင်မရာဒီတာခာဤဒီမှာဒီဟာသာကခတ္တနေပြီးတော့သာကခတ္တဆိုတာကသာခဤရနေလာရင်တော့မတ်ဖောင်sorry ဒီဤခေယောရှိကိုဤနဲ့ဆုံးတဲ့ adjective ပေါ့နော်ဤခေယောရှိလို့ခေါ်တဲ့ဒီဤနဲ့ဆုံးတဲ့ adjective သာခဤဆိုတာကဤနဲ့ဆုံးတဲ့ adjective ကိုဤနဲ့ဆုံးတဲ့ adjective ကိုဒီအတိတ်ဖောင်ပြောလို့ဆိုရင်ဘယ်လိုပြောအောင်လဲဆိုတော့ကျွန်တော်ပြောပြခဲ့ပူပါတယ်အရင်ဗီဒီယိုမှာပေါ့နော်ဖောင်ပြောင်းတဲ့ဗီဒီယိုမှာကျွန်တော်ပြောပြခဲ့ကဲပူပါတယ်အဲ့ဒါကိုမသိသေးတဲ့သူတွေဆိုလို့ဆိုရင်အဲ့ဗီဒီယိုတက်ကြည့်ပေးဖို့မေတ္တာရက်ခံပါတယ်တော့ဆက်ပြောရအောင်သာခိုင်ဆိုတာကမြင့်တော့အဲ့တော့မြင့်ခဲ့သည်ဆိုလို့ဆိုရင်သာခခတ္တဘောနော်ဒီမှာကျတော့ကင်မရာဖြစ်တဲ့အတွက်ကြောင့်မလို့မြင့်တော့လို့မပြောဘဲနဲ့ဈေးကြီးတော့လို့ပြောရနော်သာခိုင်ကိုနော်သာခခတ္တခဲတဲ့တော့ဈေးကြီးခဲ့တော့ညာလဲပဲသကခတ္တဈေးကြီးခဲ့တော်ညာလဲပဲเนาะသကခတ္တခဲ့တဲ့တော့ဈေးကြီးခဲ့တော်ညာလဲပဲစွန့်ငုချက်ချင်းပဲခိုဝါရတဲ့ရှီမာအီမရှိတာစွန့်ငုဆိုတာချက်ချင်းခိုဝါရတဲ့ဆိုတာကပြက်တာเนาะပြက်စီးတာကိုပြက်စီးတယ်လို့ဘာလို့ပြောလို့ဆိုရင်ခိုဝါရလို့เนาะခိုဝါရတဲ့ဘောเนาะပြက်စီးတာကိုပြောเนาะတဲ့ဖောင်ပြောင်းလာတာဘောเนาะအဲ့တော့စွန့်ငုခိုဝါရတဲ့ရှီမာအီမရှိတာချက်ချင်းပဲပြစီခဲ့ပါလေရှီမာယီမစတာဆိုတဲ့အဓိပ္ပာယ်ကကြတော့သူကဒီလိုမျိုးဗျာစုံတစ်ခုမမျှော်လင့်မဲနဲ့တွေးထားတာမရှိပဲမမျှော်လင့်မဲနဲ့ဖြစ်သွားတဲ့အရာမျိုးကြလို့ဆိုရင်ရှီမာယီမစတာဒီတက်ရှီမာယီမစတာဆိုပြီးတော့ပြောတယ်ကိုကလည်းတက်ရှီမာယီမစတာပြက်သွားတယ်ကိုကပြက်ဖို့တော့မျှော်လင့်တာမဟုတ်ဘူးသူကဆိုပြက်သွားတဲ့အခါမျိုးကြလို့ဆိုရင်အဲ့လိုမျိုးတက်ရှီမာယီမစတာဆိုပြီးတော့ပြောပါတယ်တော့နံပါတ်1ကိုကြည့်အောင်နံပါတ်1မှာဆိုရင်နေမွေးခဲတဲ့တော့နေမွေးဆိုတာကအိတ်ချင်တော့နော်အိတ်ငိုက်တော့ဗောနော်နေမွေးခဲတဲ့တော့အိတ်ချင်တော့ညာလဲပဲအိတ်ငိုက်တော့ညာလဲပဲမာဒရှုခုတိုင်းကမာဒရှုခုတိုင်းက
เนาะไอ้ษาတွေကเนาะอดุขาระရှိတာเจ้าမလို့เนราเดมาဆင့်ไอ้လို့မရပါဘူးတဲ့เนราเดมาဆင့်ไอ้လို့မရပါဘူးไอ้လို့မရဘူးလို့ပြောခြင်းเนราเดมาဆင့်လို့ပြောရယ်เนาะเนาะရှုခုတိုင်းကอดุขาระเนราเดมาဆင့်ไอ้ษาတွေရှိသေးတာเจ้าမလို့ไอ้လို့မရပါဘူးเนาะပြန်ပြောအောင်เนมุ่ยเกเรတို့ไอ้ง่ายပဲလို့မသာရှုခုတိုင်းကอดุขาระအိမ်စာတွေကရှိတာကြောင့်မလို့နေတာထဲမှာဆင်အိတ်လို့မရပါဘူး။နံပါတ်3ယူခီကယူခီဆိုတာနှင်းပေါ့နော်။ယူခီကနှင်းကဖတဲ့အီတို့ဖတဲ့အီတို့ဆိုတာကကြတာနှင်းကြတာကိုပြောတာနော်။ယူခီကဖတဲ့အီတို့ခဲတယ်ဆိုမို့အဲဒီနှင်းကြနေပင်မဲ့လို့နှင်းကြနေတော့ညာလေ sorry နှင်းကြနေတော့ညာလေစူပါနေအိခီမှာစူပါမားကတ်ကိုသွားပါမယ်တဲ့ဟုတ်နော်နှင်းချနေပေမဲ့လို့စူပါမားကတ်ကိုသွားပါမယ်တဲ့နံပါတ်4အိုခာနေဝအိုခာနေဆိုတာကပိုက်ဆံအိုခာနေဝပိုက်ဆံဒီအာမာရီတိတ်ပြီးတော့အာမာရီတိတ်ပြီးတော့မော့တဲ့အီမဆင်မရှိပါဘူးမော့တဲ့အီမဆင်ဆိုတာမရှိပါဘူးဆိုတော့သူကဘယ်လိုပြောကင်မထားပါဘူးနော်။အိုခါနဲကမော့တဲ့အီရုဆိုလို့ဆိုရင်ပတ်စံရှိတယ်ပတ်စံကင်ထားတယ်အဲ့လိုပြောတာပေါ့နော်။အိုခါနဲကအမာဒီမော့တဲ့အီမဆင်ပိုက်ဆံကအများကြီးမရှိပါဘူး။တိတ်ပြီးတော့မရှိပါဘူးတဲ့။ခဲတဲ့တို့မို့တော်ညာလည်းပဲမိုင်းနီချီနေတိုင်းမိုင်းနီချီဆိုတာနေတိုင်းပေါ့နော်။ရှီယာဝါဆဲဒက်စ်နော်ဟိုပျော်ရွှင်ရပါတယ်ပေါ့နော်။ငွေမရှိပေမဲ့လို့ငွေရသိမ့်မရှိငွေသိမ့်မရှိပေမဲ့လို့နေတိုင်းနော်ဟိုပျော်ရွှင်ကြည်နူရပါတယ်ဆိုပြီးတော့ပြောတာပေါ့။ထိတ်ချမ်းသာတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဓမ္မ5ဓမ္မ5မှာဆိုရင်စင်စေဝခူရာစုဒေဝခီဘီရှိခေတေတို့စင်စေဝဆရာတိခူရာစုခူရာစုဆိုတာက class ပေါ့နော်အစာသင်ခန်းကိုပြောတာပေါ့နော်ခူရာစုဒေဝအတန်းထဲမှာတော့ခီဘီရှိဆိုတာတင်းကျက်တာစီကံတင်းကျက်တာကိုပြောတာနော်ခီဘီရှိခေတေတို့စီကံတင်းကျက်ပင်မဲ့လို့ခူရာစုနော်ဒီတရားဟောပဲခါတာခဏဟောပဲဟိတာခဏပြန်ရထားတာနော်ခူရာစုနော်သာသင်္ကန်းရဲ့သွတ်တူဒေဝသွတ်တူဆိုခုနကပြောထားခဲ့တယ်ပထမပြောထားခဲ့တယ်အပြင်ပေါ့နော်နော်သွတ်တူဒေဝအပြင်မှာတော့ခူရာစုနော်သွတ်တူဒေဝအပြင်ဒီသာသင်္ကန်းအပေါ်မှာတော့အပြင်မှာတော့ယာစရှိတဲ့ယာစရှိဆိုတာကျင်နာတတ်တာကျင်နာတတ်တာကိုပြောတာနော်အဲ့တော့ဆရာဒီဆရာဒီနော်သာသင်္ကန်းထဲမှာတော့ခီဘီရှိခဲတဲ့တို့အဲဒီကတင်းကြပြင်မဲ့လို့ခူရာစုနော့သို့တူဒေဝစာတင်ငန်းရဲ့အပြင်မှာတော့ယာစာရှိတဲ့ဥပမာကျွန်တော်လိုပေါ့ဗျာအလေနံပါတ်6နံပါတ်6ကဘာလဲဆိုတော့လက်ရှလက်ရှဆိုတာကလက်ရှလက်ရှဆိုတာကယထာကိုပြောတာရိုးရိုးယထာပြောတာနော်လျှက်စစ်ယထာဆိုရင်ဒင်းရှလို့ခေါ်ပြီးတော့ဒီရိုးရိုးယထာဆိုလို့ဆိုရင်လက်ရှလို့ပြောတယ်ဗောနော်လေရှာကယထာသည်ဥခုရေတခဲတဲ့တော့မို့နောက်ကြနေပင်မဲ့လို့နန်းတုခတခုခုနော်နန်းတုခတခုခုမာနိယတအဲမာနိယတဆိုတာကအချိန်မီခဲ့တယ်တဲ့နော်အဲ့တော့လေရှာကဥခုရေတခဲတဲ့တော့မို့တဲ့ယထာနောက်ကြပင်မဲ့လို့နန်းတုခမာနိယတအချိန်မီခဲ့ပါတယ်ဆိုပြီးတော့ပြောတာပေါ့နော်ရှေ့နဲ့နောက်နေရနဲ့ဟောမတူဘောနော်စကလုံးရဲ့အိဗယ်လေးတွေကစန့်ကျင်ဘက်လေးတွေဖြစ်နေတာမျိုးတွေရှိတယ်တစုံတစ်ခုဖြစ်ရမယ်အစားဖြစ်အဲ့လိုဖြစ်ရမယ်ဟာကိုမဖြစ်ဘဲနဲ့အဲ့လိုမျိုးတစုံတစ်ခုပြန်ဖြစ်တယ်ဆိုတဲ့ဟာမျိုးကိုပြောတဲ့အခါကျရင်ခဲတဲ့သူမို့ဆိုတဲ့ဟာကိုအသုံးပြုပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အစားနဲ့ပြန်ပြီးပြောကြည့်ကြရအောင်ခဲတဲ့သူခဲတဲ့သူမို့နော်ဘယ်လိုပြောဘယ်ဟာပဲသုံးသုံးရပါတယ်အဲ့တော့သူ့ရဲ့အိဗယ်ကတော်ညာလည်းပဲပေးမယ်လို့ဆိုပြီးတော့အိဗယ်ရပါတယ်အဲ့တော့သူ့ကိုစန့်ကျင်မဲ့စကလုံးစာကြောင်းနဲ့ကြောင်းရင်အလဲမှာလဲသုံးတယ်။ဒီခါကြရင်တချို့စာကြောင်းတွေအရှိမှာလဲအသုံးပြုပါတယ်။အဲ့တော့ကျွန်တော်ဥမာစာကြောင်းကိုကြည့်ကြရအောင်။သို့တဝါအာဆိုရိခဲတဲ့တော့ဤရဲ့နောနခါဝဆူဆူရှိတဲ့အပြင်မှာပူနေတော်ညာလဲအိမ်ထဲမှာတော့အေးများတယ်။ခါရီဝဝခိုင်ခဲတဲ့တော့မခဲခင်ကအာရီမတ်။သူဒီအတန်းငယ်တော်ညာလဲပဲအတွေ့အကြုံကတော့ရှိပါတယ်။အဲ့တော့ဥမာစာကြောင်းနံပါတ်1このカメラは高かったけれどすぐ壊れてしまいました。ဒီကင်မရာဒီဈေးကြီးခဲ့ပေမဲ့လို့ချက်ချင်းပြတ်သွားခဲ့တယ်။နံပါတ်2နေမူခဲ့တဲ့တော့မရာရှိကူတိုင်းကအာရုကာရနေရာထဲမှာဆင်။နေမူအိမ်ငိုက်ပေမဲ့လို့အိမ်စာတွေကရှိနေသေးတာကြောင့်မလို့အိတ်လို့မရပါဘူး။နံပါတ်3ယူခိကဖတဲ့
いるけれどもスーパーに行きます。年齢じゃねべめろスーパーマーケットをどうばめ。No.4 お金はあまり持っていませんけれども毎日幸せです。バイさん、デビドもしべめろもしとにゃれべ値段表現やばれ。No.5先生はクラスでは、厳しいけれど、クラスの外は、とりクラスの外では優しいです。の、せやで、あたんねまろ、時間、じびめろ、あたん、あぴえまろ、けなだばれれ。なまちょ、列車が遅れたけれども、なんとか間に合った。やたが、なうちゃけびめろ、チェイ、ミゲバレー、そういうの、ピョラバー。OK は、チェノディネシェルンロビドアチェノディラバーベ、ナウタビューリマ、ナウタ、アファイグラマリーネ、チェノピアナゲバーメ、チェノエチェネリウレ、サクライムロヤディン、サクライルトアピゲウ、ミライヤカンバレー、アロンチズニアイベティマレー。バイバイ。